Mình là ba, mình là ba. Sao sao cũng mình là tên là chồng mà chồng số ba đấy. Má thì mình tự chào mình tên là ta sang nhà đi gặp bọn nó. Đi mình phải cứ số bộ bí sinh này bên tập nhau tên chào bí tầm mà chết ba đấy. Rồi mà gặp bà lấy, có tất cả mà gặp bà lộ ô bàn lòng lề, bà lộ xì lòng lề bọn nó, bà lộ cố lòng lề bên tập nhau nó. Thì bọn nó bên tập đèn nào mà chỉ cái lưu nên là tên chào bí tầm mà chết ba đấy. Nếu cho số mà gặp Microsoft Word phụ mà gặp phần mềm bọn nó, rồi Microsoft Word phụ mà gặp phần mềm gì, mà nó gặp hệ toán lên số, mà nó gặp bát đấy, mà gặp Outlook đấy, hoặc là nó mà gặp Star Star cái này, gặp Outlook cái này thì phải lên số, mà gặp bát đấy, đẹp luôn bọn nó. Tại sao những sách địa chỉ em đã mà bát đấy, mà còn bị đào Windows đem một mà gặp Windows sửa đồ nhà bọn nó, nhưng mà đều mang lên số, Windows đem phục vụ số, mà gặp Windows sửa đồ nhà chỉ là nhà mà bọn nó mà gặp phát âm loa để trả, mấy tháng một lần mà gặp thì đây mấy bát đấy, mà gặp Word số mà gặp đẹp luôn bọn nó, em anh đi đào lưu nhà lên số. Maka shadow ya de tamo puto de maka search pa ga ni maka de maka wo so bio pa lo de maka wo so bio maka shai bio pa lo de shai sha le ya de ma pa shi an de tao sa to no e ro e ani maka search pa ga ni sha le ya de tamo le maka o pro ga ni de pa lo ya de maka shadow ya de tamo puto le ni ma le ma le wo ka pa no de pa ti le maka desktop pa ma shi desktop pa ni maka table clip ni bio pu sha le ya de tamo puto le desktop pa ma de ta me desktop mà lại vào lấy table clip này vừa mà gặp phun này giả đấy, thả một cú xuống nhé, mà gặp bạn thì đấy, cô ấy application bên nào mà lấy xong mất tiêu luôn xong lên mất tiêu cú xuống nhé, mà gặp right click của này bên desktop mà gặp right click của này bên right click cái này mà gặp new new cái này mà gặp rồi new cái này mà gặp Microsoft bạn thì đấy, vừa bọn nó thì mà giờ là Microsoft Word document số bạn thì đấy, ở đâu để đại đại ta sử dụng desktop vừa giàu vào desktop vừa giàu vào bây giờ phải lùi giả đấy, mà được cả, ở này sẽ khai lên mà gặp phun này giả, thế bảo bảo là, ta soi tôi thì mà soi mà các sao để vui này, rồi copy trên này mình để vào lùi giả này, giờ bây giờ bị thay lùi giả này, mà bị thì vui số đấy, mà cả thì tại mình thay lùi giả này, thế bảo bảo là copy trên này mình đang mà giờ bị thay lùi giả này, nào đấy nó ai cái này cái gì nên đôi ta lưu đôi ta mà lâu lùi giả, thật đấy nó, rồi ta soi này là mà gặp thì lấy thêm một cái này vừa vào lùi giả đấy, mà được cả phun này lùi giả đấy. Nào lên mẹ thế này nó mà cả tập về kinh nghiệm vừa bảo lưu giả đấy, quên lại lưu giả đấy. Ta soi sau đó nó mà cả ta soi mà cả tập về đấy, mà cả hoa cho phụ mà cả phun bột phun nhảy chỉ đấy, mà cả ô program này phun lại giả đấy, mà cả search bar này xả đi phun lại giả đấy, ta bảo phải click cái này mà cả phun lại giả đấy, ta bảo test có bao nhiêu chỉ test có bao nhiêu phun lại giả đấy, ta bảo test bao nhiêu chỉ test bao nhiêu mà cả phun lại giả đấy. Nào lên mẹ nó, rồi ta soi mà cả search bar này phun lại mẹ thả lại bảo. Rồi mà cả search bar này phun lại mẹ, ta soi mà cả open số bây mà cả phun lại mẹ bảo. Nào lên nó, rồi ta soi open số phun lại mẹ soi ta cả mai bạn biết là word phụ mà cả giao đáp nào lại là không được nó mà cả word phụ giao đáp thì mà word này bắt đầu để đem lên để lấy bạn biết là xong thì bạn nhái vào đầu lấy mà chỉ để cho bạn là nhái chỉ đấy rồi mà cả thì thế hàng của bạn biết là mình lôi trên mũ bọn nó thì mà ra để đem lên để mình lôi trên mũ thôi là cô bảo mà cả online để search biểu search xả biểu nó cô lôi trên đem lên thì bạn đâu lại xả lôi giả đấy mà nhái chỉ đem lên để plus cho cô mấy chục mình là hoặc là mà cả bạn biết là cô lôi lôi cái gì về sử dụng mình là hoặc là chơi chơi về đại mà thì mà chơi thay để mà cả đem lên thì đấy cô lôi trên đem lên của mà cả chú lấy giả rồi hoặc là mà cả bạn biết là online search cả thì xả biểu chú lấy giả này này mới nó ở đó ta sẽ mà cả mà bạn biết là word cũng phải sử dụng nhiều form đấy ta cả mà chơi tới kiểu phần thay để bạn biết là word file đấy hoặc là chơi tới ngày lúc mà lôi à tới dùng trên này rồi thì anh đem lên thì cô lôi trên đem lên của sản mà cả chú biểu phần này giả đấy ta mà cũng mà chỉ biết là mà cả bạn biết trong cái màu phun trên này rồi open trong cái màu xóa mà cả nền lại đá này bạn biết đấy cô em bạn biết đấy cô phun trên này trong cái màu pelu cái mà xì thả đấy thì bảo là ai để tôi biểu bạn đâu biết đấy mà cả xa xa đấy đấy thì bảo là thế có bảo mà xì thả là hoặc là mà là bạn lấy thì dry là xì dry là bạn lấy usb thì mà xì đấy xì đấy bảo là cô xì thả lên cái mà tôi bị xa biểu bạn đâu biết phun này đấy nào để mẹ thấy đấy nó rồi ta xong mà cả tên là phun này chụp lại này rồi mà cả plan trong cái màu này chụp lại này bảo ta xong plan trong cái màu chụp bị rồi mà cả tên biểu thiệt là đấy thì bảo là nó đá màu mà là bạn biết đấy mà là bạn đâu biết đấy rồi ta soi em, hoặc là nó, ta soi mà gặp phải lại, ta soi mà gặp thôi cũng mình ta không mang trả lại được bọn ta bảo là trả lại bị soi mà gặp thì lại create new file, file đó phụ phải bây giờ bảo là file ta cái này, file ta cái này nhà ai chuyện này là, rồi ở đây dù thế này soi new new này thì mà đẹp đây thì cô lựa chọn đẹp đây thì trả lại đấy, rồi ta mà cô ấy ship ra cho cũng mình phải chuyển là soi open này mà thì là cô sẽ thay location lại của một điều phải lựa đấy, ta mà lại mà gặp mà lựa phải thay location sẽ mà là, hoặc là mà sẽ là soi mà sẽ để sẽ ở đây đâu lựa đấy, ta mà lại print thông mà là ta mới share luôn mà là export luôn mà là close luôn mà là hoặc là account này bắt đầu đại option này bắt đầu đại thì bạn nhà ai chỉ để nào đây mình nó nếu mà ta soi mà gặp ta soi create new file soi mà gặp file đó không phải mà soi thì anh em mà gặp phải lấy ra cái đồ bài biến shortcut này để bắt đầu lấy ra control n bọn nó
ชอบแบบนี้นะมาก้าคุณทุกอันตรงเลยอย่างเลยเขาเดินคุณทุกอันส่วนมาก้าดูมาดูคุณมาดูคุณเพื่อนเราน่าเลยไหมเนาะมาก้าอะไรมีอะไรตรงเลยอย่างเลยชอบกันตรงเลยอย่างเลยแล้วส่วนมาก้าโอเปอร์ไฟล์ก่อนเนาะมาดูแบบนี้เลยมาดูไฟล์มาดูเลยมาดูมาชีพิตาไฟล์ที่คุณเพื่อนเจนเลยส่วนมาดูกับพัดเจนเลยดีไฟล์ตะการนี่มาดูเลยส่วนมาก้าโอเปอร์สุดยอดเขาเดินมาเอาตัวเลยอย่างเลยมากูเอ๋พัดเจนเลยทุกมาก้าพัดเจนเลยป้าเจนเลยเดี๋ยวมาเขาเราว่าด้วยเดี๋ยวมาสีทาละแล้วมาก้าคุณยูดาเดี๋ยวมาสีทาละคุณยูดาเนี่ยบราวน์ก่อนเนาะบราวน์ส่วนในเลยส่วนที่มากูเอ๋พัดเจนเลยกูเพื่อนเจนเลยไฟล์ยังมาทอลล์เดี๋ยวมาสีทาละทอลล์กูไปเดี๋ยวมาสีทาละทัสก็ประมาณสีทาละเป็นชาเดี๋ยวมาลาวิดีโอเดี๋ยวมาลาเขาลาซีด้วยเดี๋ยวมาดีด้วยเดี๋ยวมาลาซาบิอาเดี๋ยวเดี๋ยวกูเพื่อนเจนเลยพัดเจนเลยกูเพื่อนเจนเลยไปการทาเลยพิลูกิชมาเลยตัวยูบิโอพาโลยาเลยพิลูยาเลยแต่พอป่าเดี๋ยวมากาเอเลียวเขาเดี๋ยวน้องดามเอาเลยมากาป่าตรงเนี้ยช็อกแกนี่เนี่ยส่วนป่าเนี่ยคนทุกโอ้ก่อนเนาะเรามากาคนทุกโอ้ตรงไหนแบบส่วนป่าโลยาเลยที่มาลาอยู่พิลูยาเลยน่าเลยแบบเดี๋ยวเนาะเรามากาตาสิมาเราฟอร์ไฟต์ตะคูพิลูพื้นไปเลยเย็บพิลูโอพิลูอะไรแบบเดียวน่าเลยแบบเดี๋ยวเนี่ยพี่ว่าตาส่วนมากาพัดเจนเลยไฟต์ตะคูมากาสิบแบบเนาะเราไฟต์ตะคูสิบแบบส่วนตาส่วนมากาที่มาส่วนที่มาส่วนตาไฟต์ตะคูมากาเต็มเปิดได้เพื่อนับเดียวมากาเกิดซาบะซาบะตะคูใหญ่เลยแบบเนาะแต่ว่าบอกแล้วมันมากา this wallpaper เนาะ this มากาอันนี้แล้วก็วอลไฟตัวเดียวมากับเพื่อนหลายเลยว่าตัวซาบะตะคูมาใช้เลยไหมใช้เลยปีศาจเดนมาเอาบาดเจ็บเลยมาลูกกับอุมาดาวคูมาลูกกับบาดเจ็บเลยไฟที่อันนี้มากับซีสูบย้อนในหลายเลยสวยพายลงเลยตัวจะมาเมย์เด่นเนี่ยนะซีเบบีมากับซีสูบพายลงเลยตัวยูเดนสีดำมากับตาสวยขนาดเนาะมากับอุมาดาลีในแบบแบบเดียวสารีสวยมากับดาลีแบบเลยสวยมาลูกกับบาดเจ็บเลยเดียวสารีสวยดาลีสวยแบบเลยมินิมัลสองมากับบาดเลยมาลูกไฟตัวคูลตัวพายลงเลยได้คูลสโลว์เลยได้ใช่ไหมตอนนี้อันนี้มากับคูลสโลว์เลยเด็ดเปล่าไหมที่มาเปลี่ยนวิวเพื่อนเจนเนสเลยที่มามาไฟต้องคู่เพื่อนได้หาได้ที่มาอย่างนี้อ๋อเธอบอกเปล่าละเข้าใจเนาะไอ้เรามากับไอ้เราการมินิมัลสโลว์ได้ไอ้เรากูไปเลยกูไปเฉียนในมินิกูไปเฉียนในไฟของมากับหรือมินิมัลสโลว์เยอะไปเราเรียนไปถ่ายเราเรียนเธอบอกเปล่าเนาะไอ้เราเพื่อนเฉียนในส่วนมากับไอ้เราที่อันนี้กูไปเลยกูเพื่อนได้เปล่าละไฟไอ้เรากูมูดีเยอะกูเพื่อนเฉียนในมากับไปเลยไฟมาตัวยี่หลายอย่างไปเข้าใจเนาะไอ้เรามินิมัลสักไอ้เรื่องนั้นสิไม่กล้าจ่ายหรอกมากับเดี๋ยวสายจ่ายเราไปเลยรีสโตร์ส่วนมากับเราแอนที่มาส่วนมากับที่มีปุ่มใส่เลยรีสโตร์นี่เลยกันเลยที่มีปุ่มใส่เลยเพียรตัวถ้าบอกเลยน้าไฟตะคูเลยมาเราเลยน้าไฟตะคูเลยมารีสโตร์ส่วนเลยแต่ส่วนไฟนั้นก็รีสโตร์ปุ่มใส่เลยเพียรตัวถ้าบอกเปล่าละรีสโตร์ส่วนไอ้เรื่องเราเปลี่ยนมีมากับไอ้รีสโตร์หาเลยมาไม่ใช่ส่วนนี่เลยมาส่วนที่ไฟตะคูเราเปลี่ยนมีไปเลยฟูสักคุณปุ่มใส่เนี่ยเปลี่ยนยาวถ้าบอกเปล่าละฟูสักคุณปุ่มใส่เนี่ยเราเนี่ยเปลี่ยนยาวเข้าใจเนาะถ้าบอกเลยที่ไฟเราเลยมากับเราเช่นเนี่ยถ้าบอกมากับไอ้ไฟเป็นที่ไฟเราเลยจะเป็นมากับที่ไฟมากับไม่ใช่ไม่รู้เช่นเดียวกันไม่ใช่ไม่ส่วนนี่เลยกันเนี่ยที่ไฟตะคูเรามากับฟูสักคุณเนี่ยยาวนะเลยไหมเนาะพี่เอานะทุกคนจะเรามากับดาร์คลูสก่อนเนาะดาร์คลูสว่ามาในชาติไหนตัวจะมาเมย์เด่นเนี่ยนะมาเราแบบเด็กจะมาที่ทานตัวทานเลยด้วยจากตัวไฟโอวันนี้สิบล้านไม่สิบล้านมาลงเลยเมย์เนี่ยไอเราซีเฉยในส่วนเรามากับซีส่วนในเลยไม่ซีเฉยคุยมากับทุกซีส่วนในเลยถ้าไม่แอนด์มิวเฉยมาส่วนถ้าเกิดลูกมาเราซีอะไรในทานเลยดอกซีอะไรในส่วนตัวมาเลยส่วนที่ว่าเธอคุ้มมาผ่านเลยซาตาไปลงเฉยเนี่ยเลยเธอคุ้มมาตัวดีสุดเดียวตัวปอดเนี่ยเนี่ยนะไอเราทานส่วนมาเราเธอคุ้มมาตัวดีเนี่ยไม่ซีเฉยโอ้มาเราแบบเด็กในแม่จะพุ่งปีเฉยเลยโอ้มามาเราทานที่ได้แม่ช่วยด้วยนั่นซีอะไรในส่วนมาเราที่เธอคุ้มมาตัวดีพุ่งเฉยในส่วนมากับที่โอ้วอลไฟเทลเลยนาบีบานโอยาพูดอย่างเนี้ยแม่มาลูกอะมาเปลี่ยนแม่มาลูกที่ได้แม่ซีไรกันที่เด็ดด้วยจ้าแม่มาลูกที่ทั่วคุ้มมาตัวเดียวเป็นลูกที่ชื่อมาซีทายเลยสองแม่มาลูกไม่ติดด้วยจ้าที่ทั่วคุ้มมาตัวเดียวพูดจริงเนี่ยส่วนใหญ่มากกว่าโว้ไฟที่บ้านเลยลาบิพูดอย่างเนี้ยที่บ้านละถามมาปูส่วนใหญ่กูบอกลูกที่ชื่ออันติดตะขุยช่วยจริงเนี่ยไอ้เราทานแม่แมวเลยมาวันเช่นจริงเนี่ยตาตรงเลยมากับ CS กดตรงไหมเรา CS ว่าตรงเลยในส่วนตัวที่มาย้ายมาลูกชิ้นที่ชื่อดูอย่างเนี้ยวันด้วยเทมาสีมาละถ้ามองมากับคอมพิวเตอร์เทมาสีมาละถ้ามองแล้วกูเจนเนียมาสีมาละถ้าบอกบอกละอะไรเลยมากับชื่อดูอย่างเนี้ยแล้วมากับคอมพิวเตอร์เทมาสีเนี่ยปะเนาะคอมพิวเตอร์เนี่ยมากับเราส่วนในเลยในส่วนมาสีเฉยในลูกชิ้นเนี่ยย้ายชื่อดูอย่างเนี้ยมาเรื่องมาเรื่องแบบเดี๋ยวเลยเดสก์ก็ประมาณสี่เฉยนั่นละถ้ากูมาประมาณละถ้ามองเทมาละยูสิเทมาปิชาเทมาพูดูเทมาถ้าบอกบอกละไอ้มาสีเฉยเนี่ยมาลูกชิ้นเนี่ยสีดูอย่างเนี้ยลูกชิ้นชื่อดูอย่ไรเดี๋ยวสก็มาเสียบมากับที่มาตัวไฟนี่เนี่ยไฟนี่ผมมากับจะได้วอวอมากาไฟวันสุดยอดมากาเนเน่ไปไหนเน่พี่เอ๋ที่มาซีแอตแต่กันย้ายชีวอดอกุเมสัวอกุมามาลูกพี่เนี่ยวอดอกุเมปงเซนเนตัวสี่อย่างที่มาย้ายชีดูใหญ่เนี่ยที่อุตส่าห์ในเลยเนี่ยส่วนที่มามากาทำเป็นนักพูดปงเซนเนสี่มาละเขาหลานมาแต่เล่ปงเซนเนสี่มาละพี่เดียปงเซนเนสี่มาที่มาย้ายไปเลยอย่างเนี่ยมากาซีแอตแต่กันย้ายไปเลยอย่างเนี่ยชีดูใหญ่เนี่ยถูกป่าวไปเนาะไอ้เรามากาแต่คนแรกคือซีปงสี่นี่ซีแอตแต่คือชีดูใหญ่เนี่ยแต่คนแรกคือซีปงสี่เนี่ยไม่ดูเนาะพี่เดียไฟword document ส่วนเองมากับที่ word document มาเปลี่ยนเปลี่ยนรูยาเลยถูกป่ะ template ส่วนเองตัว template ปกติมากับ template ส่วนเองเป็นรูเลยส่วนมากับมาไฟตะคู่มากับดาส่วนเอง new ป่ะเนาะ new file ส่วนที่เรียกมีเนี่ยดาเนี่ย template ปกติแหละถูกป่ะว่าอะไรမျိုးนี่นั่นแหละตัวตะคู่เนี่ยตะคู่มากับเสียใจเนี่ยแล้วแหละตะคู่ปกติตะคู่อ่ะครับเลยไม่ดูถูก
ောပါတယ်နော်အဲ့တော့မမက test score ပေါ်မှာစေမယ်လို့မမကထားလိုက်မယ်ပြီးတော့မမက sign name ကိုမမက sign 1ဆိုပြီးတော့မမကပေးလိုက်မယ်ပြီးတော့ word document လိုက်နေမမကထားလိုက်မယ်ပြီးမမက save ဆိုပြီးတော့မမကနှိပ်လိုက်မယ်ဒါဆိုရင်ဒီမှာမြင်လားနာမည်တွေကဘာလို့ပြောင်းသွားလဲဆိုတော့ document တွေကနာမည်ကဘာလို့ပြောင်းသွားလဲ sign 1ဆိုပြီးတော့ပြောင်းသွားတယ်ကိုပေးချင်တဲ့နာမည်ဘာလို့ပြောင်းလဲပေးလို့ရတယ်တပတ်ပေါက်လားအဲ့တော့ကိုရွေးချင်တဲ့ location ကိုလည်းဘာလို့ပြောင်းလဲကိုအဲ့လိုမျိုးရွေးလို့ရတယ်အဲ့တော့မမကဒါဆိုရင်ဒီ sign 1ဆိုတာကမကဆော့ဘယ်လိုကိစ္စမှာဆေးလိုက်တာလဲ desktop ပေါ်မှာဆေးရတဲ့အတွက်ကျွန်မ desktop ပေါ်မှာသွားကြည့်မယ်အဲဒီမှာ desktop ပေါ်မှာသူကပေါ်တယ်ညလား file 1ဆိုပြီးတော့ပါလို့လဲမကကမကဆော့ file နာမည်ပေးထားတာ file 1ဆိုပြီးတော့နာမည်ပေးထားတဲ့ဟာ desktop ပေါ်မှာဆေးထားတဲ့ဟာဒီမှာ desktop ပေါ်မှာလာပေါ်တယ်ညလားအဲ့တော့အဲ့ဒါကမှဖွင့်ချင်တဲ့ဆိုရင် double click နှိပ်လိုက်တာလည်းဖြစ်တယ် desktop ကဒီမှာက alert တကူပဲပါလို့လဲ double click နှိပ်လိုက်တာလည်းဒါဆိုရင်မမရောရှိရဲ့ဒီ file သူကရောက်သွားတော့ဘောပတ်မယ်ထင်တယ်နော်ဒါဆိုရင်မကအဲ့လိုမျိုးနားလည်းမယ်ထင်တယ်နော်ဒါဆိုရင်မကဒါဆိုရင်အဲ့လိုမျိုးဆေးရတဲ့ပတ်သက်ပြီးတော့ဒါဆိုရင်နားလည်းမယ်ထင်ပါတယ်ဟုတ်တယ်နော်ဒါဆိုမကလည်းလည်းအဲ့တော့မောက်ကပါဖြစ်လေ shortcut အနေနဲ့သုံးမယ်ဆိုတော့ control s ဆိုတာနှိပ်ပဲတော့တပေါ်ပါလားအဲ့တော့မောက်က control s ဆိုတာနှိပ်လိုက်တာလည်းမလုပ်လဲသွားဆိုတော့ဒါမှတစ်ခါလဲဒါ device ရပါလို့ဒီကားမလို့လဲစိတ်ပြီးတာမလို့ဒါလည်းအဲ့လို save s ဆိုတာလည်းမလုပ်လဲအဲ့လိုမျိုးကိုလည်းမလုပ်ရတယ်မောက် shortcut တော့လည်းရတယ်တပေါ်ပါလားအဲ့တော့ close m mark ကပါဖြစ်လေ file ကိုမလုပ်လဲဆိုတော့မဒီကနေလည်းရှင်းပြသွားတယ်မ maximum minimum ဒီကနေလည်းမလုပ်ရတယ် close လုပ်လို့ရတယ်ဒီမှာ save မ save လာပြီးပြီးတယ်ဒါမှမဟုတ်ဘူးဆိုတော့မောက်က file tag ကနေမောက်ကပြဲသွားမလဲဆိုတော့ close ဆိုတာနှိပ်လိုက်မယ်ဆိုတော့သူကဒီမှာမေးရည်ည close ဆိုတာနှိပ်လိုက်မယ်ဆိုတော့ device ရပါဖြစ်တယ်မောက်ကပိတ်သွားပါအဲ့တော့သူမပိတ်ခင်သူကမေးလဲစေပါလားမစေဘူးလားတဘောပေါက်လားအဲ့လိုမျိုးကိုစေချင်တယ်ဆိုတော့စေရွေးလိုက်မယ်မစေချင်ဆိုတော့ဒုတ်စီပေါ့နားလည်းမလို့အဲ့တော့မကလည်း loss data ထားလာအောင်မယ်မပါဘူးဒီကြောက်ရှင်းတာဖြစ်တဲ့ကြောင့်မလည်းမပိတ်သေးဘူးပေါ့နားလည်းမလို့ဒါမှမဟုတ် shortcut တုံးချင်တဲ့ဘာလို့တုံးလို့ရလဲ order f4 ဆိုပြီးတော့ဘာကတုံးလို့ရလဲနားလည်းမလို့အဲ့ဒါကမှက5တစ်ခုပိတ်တာဟုတ်တယ်နော်ဒါ wall file မှာမဟုတ်ဘူးနော် wall file မှာမဟုတ်ဘူးမတော့ power 5 file excel file တွေနောက်ကဒီ shortcut တွေပဲတုံးလို့ရတယ်တဘောပေါက်လားအဲ့တော့ဖွင့်ချင်တယ်ဆိုရင် control n ဖွင့်ချင်ဒါဖြစ်တဲ့အသက်ခေါ်ချင်တယ်ဆိုရင် control n ဖွင့်ချင်တယ်ဆိုရင် control o စိတ်ချင်တယ်ဆိုရင် control s ဒီ file မှာဒီမှာတော့ဒီ application ဒီ word file application မှာပေါ့ powerpoint တို့ excel တို့လည်းမှာပါဒီ shortcut တွေပဲနားလည်မယ်နော်ပြီးတော့မှာက navigate in the file ဆိုတော့ကဘယ်လိုမျိုးလဲဆိုတော့ဥပမာမှာက cursor ကိုညာလေးမှာထောက်ထားလိုက်မယ်သူကကြတော့ဘယ်လိုလဲမောင်းမရှိတဲ့အခါကျရင်မှာကဘယ်လိုလဲဒီ shortcut တော့ဘယ်လိုလုပ်လို့ရလဲဥပမာမှာက f5 ပေါ့နော်မှာက f5 ဆိုတော့မှာကနှိပ်လိုက်ဒီမှာဆိုရင်ကိုလုတ်ချင်တဲ့တ냐တော့ဥပမာမှာတော့ပေါ့နော်ဒီစောက်ပြချင်တာလားဒီမှာ mouse နဲ့ဘာဖြစ်လို့လဲကိုသွားချင်တဲ့နေရာဘာလို့လုပ်ရလဲ mouse နဲ့ဒီလိုကစားလို့ရတယ်ဘောပါလား mouse နဲ့ပါလို့ရတယ်ဒီလိုကစားလို့ရတယ်ဒါမှမဟုတ်မောင်းမရှိခဲ့ဆိုရင်ညီမတို့မှာဗျာ shortcut ပေါ့နော်အမှ F6 ဆိုတာမှာနှိပ်လိုက်တယ်ဒါလည်းမကစားဒီနေ့လေးမှာထောက်ထားလိုက်မယ်ဒီနေ့လေးမှာထောက်ထားလိုက်မယ်ဥမာ F6 ဆိုတာမှာနှိပ်လိုက်တယ်ဟုတ်တယ်နော်အဲ့တော့မှာဘာလုပ်မလဲဆိုတော့အဲ့တော့မှာက F6 ဆိုတာနှိပ်လိုက်မယ်ဆိုရင်သူကဘာလဲဆိုတော့ငါကြည့်ပြလိုက်တယ်နားလေအခုနောက်လေးမှာက F6 နဲ့ဒီမှာ F6 ဆိုတာနှိပ်လိုက်မယ်ဆိုရင်တัวဒီမှာကြည့်ညာဒီမှာတัวပြောတယ်ညာဒီမှာဒီလိုမျိုးလေးတัวဒါဆိုညီမလေးဥမာလို့ရကွန်ပျူတာဖြစ်လဲမောင်းမရှိခဲ့လို့ဆိုရင် find တက်ကိုတွားခြင်း F hold တက်ကိုတွားခြင်း A insert တက်ကိုတွားခြင်း N design တက်ကိုတွားခြင်းဒါဖြစ်တဲ့ G ပေါ့အဲ့လိုမျိုးနှိပ်လို့ရဥမာမှာက insert တက်ကိုတွားခြင်းလဲဆိုရင်ဗာလဲ N ဆိုပြီးတော့နှိပ်လိုက်တယ်ဒါဆို N ဒီမှာ N ကနေတက်စင်မှာဒီမှာအများကြီးရှိတယ်ဒါဆိုဘာက table ကိုတွားခြင်း D picture ကိုတွားခြင်း B online picture ကိုတွားခြင်း F shape ကိုတွားခြင်း S ညာတက်ကိုချင်းစီအဲ့လိုနှိပ်လို့ရဥမာမှာကတေဘယ်ကိုသွားချင်တဲ့ထားလိုက်ပါဦးတီဆိုတာနှိပ်လိုက်မယ်ဆိုဒီမှာတေဘယ်ကိုသွားရှောက်သွားပါဦးတော့ပေါ့ပါအဲ့တေဘယ်က decimal insert တေဘယ်ဆိုရင် i draw တေဘယ်ဆိုရင် d စတဲ့ဒီမှာကအဲ့လိုမျိုးပုံတာနားလည်မယ်နော်အဲ့ဒါအမကဘာဖြစ်လဲအဲ့လိုမျိုး f6 ဆိုတာဘာလဲဆိုအဲ့လိုမျိုးမကဒါဆိုခုဆိုကျွန်မတို့ဒီ mouse ရှိခဲ့ရင် mouse သွားချင်တဲ့နေရာကိုခါလဲကာဆာထပ်ပြီးဘာလုပ်လို့ရလဲကာဆာထပ်ပြီးဘာလုပ်လို့ရလဲသွားလို့ရတယ်အဲ့လိုမျိုး mouse မရှိခဲ့ဘူးဆိုရင်မက f6 ဆိုတာဘာလုပ်လဲ f6 ဆိုတာမကနှိပ်မယ်ဟုတ်တယ်နော်မတို့က f6 ဆိုတာနှိပ်ပြီးတော့အဲ့လိုမျိုးမကဘာလုပ်လဲဒီမှာဒီမျိုးတွေပုံလို့ရတယ်တော့ပေါ့လားနားလည်မယ်နော်ဒီမှာဆိုရင်မကဖြစ်လဲ save ဆိုရင်ဘာဖြစ်လဲမက1ဆိုတာနှိပ်မယ် undo ဆိုရင်မကလည်း2ဆိုတာနှိပ်မယ်နားလည်အဲ့လိုမျိုးမကဘာလုပ်လဲသုံးတာနားလည်နော်အဲ့တော့မက f6 ကိုမကအဲ့လိုမျိုးနှိပ်မယ်ပြီးတော့နောက်တစ်ခါ f6 ကိုထပ်နှိပ်မယ်နောက်တစ်ခါ f6 ကိုထပ်နှိပ်တဲ့အခါကျရင်အဲဒီမှာသူကကာဆာဒီနားလေးမှာရောက်နေတယ်ကွာသူကကာဆာလုံးလို့ရတယ်ဥမာမကခဏဒီနားလေးမှာပြလိုက်မယ်နော်မက f6 ကိုနှိပ်မယ်f6 ကိုနှိပ်မယ်ဒါဆိုရင်မကဒီမှာကာဆာဘာမလုပ်လဲဒီမှာအလုံးမလုပ်ဘူးမြင်လားဒီအပေါ်ကဟာဒီသူကတက်တယ်ကိုပြတယ်ထပ်ပြောမက f6 ကိုထပ်နှိပ်မယ်ဟုတ်လားဒီမှာဆိုကာဆာအလုပ်လုပ်တော့ဟုတ်လားကိုထည့်ချင်တယ်မှာပါစတိုင်ထည့်လို့ရတယ်နားလည်လားဟုတ်တယ်နော်ထပ်ပြီးတော့မက f6 ကိုထည့်နေမယ်အဲ f6 ကိုထည့်ရင်သူကဒီအောက်မှာသူကပြတယ်ဒါဆို page ကဘယ်လောက်လဲ1 on 1ပြတယ်1 on 1ရှိရပေါ့နော်မက page တရွက်ရှိရဆိုပြီးသူကပြတယ်ဒါပေါ့ပါလားထပ်ပြီးတော့မက f6 ကိုထည့်နေမယ်အဲ့လိုမျိုးတွေဒါပေါ့ပါလား f6 ဆိုတော့မကအဲ့လိုမျိုးနားလည်မယ်နော်ဒီမှာဆိုရင်မကပါတယ်လေအဲနားလည်မယ်ထင်တယ်နော်ဒါဆိုရင်မကပြီးတော့ဒါဆိုရင်နောက်တစ်ခုကျတော့မက f6 နဲ့ပတ်သက်ပြီးနားလည်မယ်ပြီးတော့မက word interface ဆိုတာအဲ့တိုင်းပဲမောက်ဒီမှာဆိုရင်ဒါလေးတွေကဒါလေးလေဆိုဒါလေးတွေကမက tab လေးတွေဒါပေါ့ပါလားဒါဆိုရင်မကဒီက word ပါ word ဒါဆိုဒီ home tab insert tab design tab page တွေအစတည်းအပြင်မှာဒီ tab တွေပါလို့လည်းရှိတယ်။ဒါ wallpaper နဲ့ပတ်သက်တဲ့ပါလေဆိုတော့ tab တွေနားလည်မယ်နော်။ပြီးတော့မှာကအဲ့ tab တစ်ခုချင်းစီမှာမှာကပါတယ်လေ။မှာက different viewport နဲ့ different option အမျိုးမျိုးရှိတယ်နားလည်လား။မှာတို့ကဒီဥစ္စာပေါ့နော်။ဒါဆိုမှာက home tab ဆိုရင်ဒီမှာ clip box ဆိုတာဒါ
ဘလို့တပတ်ပါလားအဲ့တော့ clipboard ကိုထဲမှာဓာတ်တွေပါမယ်လဲ paste တို့ cut တို့ copy format ပေးဓာတ်တွေပါမယ် font ကိုထဲမှာ bold italic underline ဟုတ်လားမကဒီမှာဆိုရင်ဒါဖြစ်တယ်မကဘာဖြစ်လဲမက font style နဲ့ font size တွေစတဲ့ပြီး font နဲ့ပတ်သက်တာတွေမှာအများကြီးပါတယ်ပါကွက်ကိုထဲမှာဆိုရင်လည်း numbering တက်ပါလား bullet တက်ပါလားဟုတ်လား increase လုပ်ပါလား decrease လုပ်ပါလားဒီမှာကဘာဖြစ်လဲမတော့ space ကလားဘလို့ဖြစ်ချင်တာလဲဟုတ်လားဒါမှမဟုတ်မကဘာဖြစ်လဲတစ်ခုနဲ့တစ်ခု space ဘယ်လောက်ထိချားချင်တာလဲဟုတ်လားမကညာဘက်ကို cut ချင်တာလားမက center မှာပဲဘာဖြစ်လဲစာသားတွေအလယ်မှာထားချင်တာလားဟုတ်လားမကအဲ့လိုမျိုးတွေပါလို့ရတယ်အဲ့လိုမျိုးရွှေ့လို့ရတယ်ဒီမှာဆိုတော့ style နဲ့ပတ်သက်ပြီးတော့ style change ပါလေအမျိုးမျိုးပါလို့ရတယ်ချိန်လို့ရတယ်ဒီမှာချိန်နေမယ်နည်းနေเนาะအဲ့တော့မကအဲ့ဒါလေဒီမှာလည်းအတိုင်းနဲ့ insert တက်ဆိုဒီမှာ page group page group ထဲမှာဆိုရင် color page black page page break တွေရှိမယ် table group ထဲမှာဆိုရင် table နဲ့ပတ်သက်တဲ့ illustration မှာဆိုရင် illustration group ထဲမှာဆိုရင် picture တွေ online picture တွေ shape တွေ smatter grid တွေဟာချတွေစသဖြင့်ပါအဲ့ဒါရှိတယ်ဒါပေါ်ပါတယ်เนาะမကအဲ့ဒါကပါလေဆိုတော့ဒါကပါပြည်လေမက group တွေဒီဥစ္စာကဒါလေးတွေက group ဒီ group ထဲမှာမှာဒါလေးကပါပြည်လေ different option different report တွေမကအများကြီးရှိတယ်ဒါပေါ်ပါလားနားလည်မလားဒါလေးတွေကပါလေဆိုတော့မကတက်လေးဟုတ်တယ်เนาะဒါကတက်တယ်ဒီဥစ္စာကအဲ့တက်တစ်ခုကြည့်စီပါမှာဒါက group ဒါက report နေနားလည်မယ်เนาะမကအဲ့လိုပြောတယ်ဟုတ်တယ်เนาะပြီးတော့နောက်တစ်ခုကြတော့မကဘာဖြစ်လဲဒီမှာဆိုရင်ဥမာဆိုရင်ဒီမှာဆိုရင်မကြည့် page 1 1ဒါဆိုမကစာရွက်ပနေရက်ပဲရှိတယ်ဆိုတော့ဒီ word file မှာတရွယ်ပဲရှိတယ်ပြီးတော့ဘာလဲမက word ကတန်းတစ်ခုရှိတယ်ဒီမှာ69ခုရှိတယ်တဲ့သူကမကပြောထားတယ်ဥမာမကစာသားခဏတစ်ခုမှစာသားရေးလိုက်မယ်အဲစာသားရေးလိုက်မယ်ဟုတ်တယ်เนาะမကစာသားရေးလိုက်မယ်ဆိုတော့ဒီမှာဆိုရင်မကဘာဖြစ်လဲ word ပတ်တစ်ခုဖြစ်သွားတယ်80ဖြစ်သွားတယ်ဆိုပြီးသူကပြတယ်ညင်လား word ဆိုမက second စုလေဟုတ်လားမကဒီလိုမျိုး second လောက် alphabet တစ်ခုချင်းစီပေါင်းပြီးတော့ဖောက်ထားတယ် word ဖြစ်တာလေဟုတ်တယ်အဲ့တော့မှတစ်ခုခုရေးမယ် this is word ပေါ့နော် this is word ဒါဆိုမက word ပတ်တစ်ခုဖြစ်သွားတယ်83ခုဖြစ်သွားတယ်မကအဲ့လိုမျိုးပြတယ်ညင်လားเนาะဒါတော့မက language တွေပေါ့နော်အဲ့တော့ language တွေဟုတ်တယ်เนาะနားလည်မယ်เนาะအဲ့တော့မကဒီဥစ္စာလေအဲ့တော့ဒါဆိုရင်မကအဲ့ဥစ္စာလေးပြတ်တာဒီဥစ္စာလေးကပါတယ်ဆိုဒါလေးတွေကမကပါတယ် view လေးတွေအဲ့တော့ဒါဆိုရင်မက remote ဆိုနှိပ်လိုက်မယ်ဆိုရင်ဒါပြတယ်ဆိုတော့သူက remote ပုံစံဖလုပ်သွားလဲဆိုတော့မက remote ပုံစံအဲ့တော့သူကဒီမှာဆိုရင်ဘာတစ်ခုမှမကထပ်ပြောပါလို့ကိုထည့်ချင်တာလေးဘာတစ်ခုမှမကပါလဲစာသားလေးပဲပြတာဘာတစ်ခုမှမလုပ်ဘူးအဲ့ဒီလိုလို့ရ remote ကဒီတိုင်းမှာကကြည့်အောင်မကြည့်မယ်ဖတ်အောင်မဖတ်တဲ့တပေါ့ဒါပေါ့ပါလားဘာတစ်ခုမှမလုပ်လို့ရတယ်အဲ့ဒီလိုမရဘူးအဲ့တော့အရှိသွားချင်လားအနောက်ချင်လားဒါမကပိုင်တစ်ခုပဲပါလေတည့်ရပဲရှိလို့မကအရှိနောက်သွားလို့ရတာပိုင်နှစ်နဲ့သုံးလားရှိမယ်ဆိုရင်ကိုသွားချင်ပါလားအရှိသွားချင်လားအနောက်သွားချင်တာမကချွေးလို့ရတယ်ဒါပေါ့ပါလားဒါတော့ remove ကဘာတစ်ခုမှမလုပ်လို့မရဘူးလေမတော်ပါဘာတစ်ခုမှမလုပ်လို့မရဘူးလေမကထပ်ပြီးတော့မကစသားရုံမကအဲ့ဒီလိုလို့မရဘူးနားလည်နော်အဲ့တော့မှပြန်ပြီးတော့ escape တယ်ပြန်လဲထွက်လိုက်မယ်အဲ့တော့ remote ဆိုအဲ့လိုမျိုးပြီးတော့ print လေးတော့ဆိုတော့မကအခုဒီမမရဲ့အခုဒီပုံစံဒီပုံစံမက print လေးရမယ်တော့ပေါ့ပါတယ်နော်ပြီးတော့နောက်ခုခြားတော့ web လေးရောက်ခြားတော့ဘယ်လိုမျိုးလဲဆိုအဲ့ web လေးရောက်ဆိုအပေါ်ကပါလေမကဟိုကအေးမလုပ်သွားလဲပျောက်သွားအောင်ညင်လားအပေါ်ကဥစားအေးဆိုတော့အဲ့တော့မကထပ်ပြီးတော့မက normal ဟိုပျက်ခွန်မယ်ဆိုအပေါ်မှာဒီမှာလေတွားကြတော့မကဒါလေးပေါ်လေတွားကြတော့မကထပ်ပြီးတော့ web လေးရောက်ဆိုတော့တနည်းဒီမက cover လေးပေါ်တနည်းတင်လောက full ပုံစံကြည့်ရပေါ့နားလည်အခုပုံစံဒီမှာလေကိုထည့်ချင်တာတွားလဲ edit လုပ်လို့ရတယ်နားလည်မယ်ဆင်းနေနော်ဒါဆိုမက elsa အဲ့တော့မကဒီ view လေးနဲ့ပတ်သက်ပြီးတော့နားလည်မယ်ဆင်းနေဒါပြင်ပေါ့နော်ဒီမှာဆိုရင်ပါပြည်လေမမကကြားလဲ remote တို့ပြကြ print layout တို့ဒါကြည့်ဒီ view tab ကနေလဲဒီမှာ remote တွေ print layout တွေလဲဒီမှာလဲ view tab မှာလဲဘာလုပ်လဲဆိုတော့မကရှိတယ်နားလဲလားဆက်ပြောမက escape နဲ့ထွက်လိုက်မယ်ဒီမှာလဲမကဒါလဲ view tab မှာလဲဒီမှာလဲဒါဖြစ်လဲမက view tab မှာလဲဒီမှာလဲဒီမှာရေးပြတာအဲ့တော့ one layout ဒီမှာလားဟုတ်လားမက print layout လား remote လားဒီမှာလဲဘာလုပ်လို့ရတယ်ရွှေ့လို့ရတယ်ဒါမှမဟုတ်မကဒီအောက်ကနေလဲဒီကနေလဲဘာလုပ်လို့ရတယ်တွားလို့ရတယ်နားလဲပြောဒါကြတော့ဘာလဲဆိုအချုပ်ချက်နေလားအဲ့တော့ကိုဘာရည်လဲကိုချက်ချက်တော့ချုပ်ချက်တော့ဘာလုပ်လို့ရတယ်ချဲ့လို့ရတယ်ချုပ်လို့ရတယ်နားလဲလားဒီအပောင်းနှုတ်ကနေလဲဘာလုပ်လဲကိုချက်ချက်တော့ချုပ်ချက်တော့ဘာလုပ်လို့ရတယ်ချုပ်လို့ရတယ်ဒါမှမဟုတ်ဒီကနေလဲဒီမျိုးလက်ကစားလဲရတယ်ကိုချက်ချက်တော့ချုပ်ချက်တော့ချုပ်လို့ရတယ်နားလဲပြောအဲ့ဒါကမကဆိုနေဒီဥစ္စာကြတော့မက scroll bar ပေါ့နားလဲလားဒီကနေမကဘာဖြစ်လဲအပေါ်သွားမလားအောက်သွားမလား scroll bar မှာလို့လဲရွှေ့တာပေါ့နားလဲလားအဲ့တော့မကဒီကနေလဲဘာလုပ်ရလဲရွှေ့လို့ရတယ်လို့ဒီမှာကဘာဖြစ်လဲဒီညားလေးတွေရတယ်ဘာလို့လဲဘာဖြစ်လဲရွှေ့လို့ရတယ်ညားလေးရတယ်အပေါ်သွားမလားဟုတ်လားညာလေးတွေရရင်လည်းဘာလို့မလဲအပေါ်သွားမလားအောက်သွားမလားဆိုတော့ဘာလို့လို့ရတယ်ရွှေ့လို့ရတယ်နားလည်းပဲထင်တယ်နော်အဲ့တော့မကဒါကပါလဲဆက်ဖို့ပါပြီးတော့ zoom နဲ့ပတ်သက်ပြီးတော့ zoom ဆိုတာဒါနှိပ်လိုက်မယ်ဆိုရင်ဒီမှာညက်လား zoom နှိပ်ရလည်းပဲတိချင်ပါလားတရားလည်းပဲတိလားပေးဝင်လားဒီမှာအများကြီးဘာလို့လို့ရတယ်ရွှေ့လို့ရတယ်မှာ view နေတယ်လည်းအများကြီးကြည့်လို့ရတယ်နားလည်းမနော်အဲ့တော့ဒါဆိုရင်မကဒါဆိုရင်ဒီမကဒီ business နဲ့ပတ်သက်ပြီးတော့ပေါ့နော်မကဘာဖြစ်လဲအဲ့တော့မကဒါဆိုရင်ဒါလေးရမကတက်လေးတွေဟုတ်တယ်နားလည်မနော်အဲ့တော့နားလည်မထင်နဲ့နော်အဲ့တော့ wall interface နဲ့ပတ်သက်ပြီးတော့ဒါဆိုရင်မကဒီဥစ္စာလေးဒါဆိုရင်ဒါ ruler ပေါ့နော်မက view tab ကနေဒီမှာ ruler ဆိုတာယူထားရတဲ့အတွက် ruler ဆိုမှမယူဆိုရင်ဘာလုပ်မလဲ ruler ဆိုတာပျောက်သွားပြန်ပြီးအမှတ်ချက်တက်မယ်ဆိုရင် ruler ပေါ့တော့ဟုတ်လား grid line ဆိုရင်မက grid line ဆိုတာမဲ့စာတိုင်းနဲ့မှာ grid line ပုံစံပြီးရလားမက grid line ဆိုတာပြတာမယ်ဆိုအဲ့လိုမျိုး navigation pane ဆိုတာဆော့ဆော့လိုမျိုးနေရဒီမှာ navigation pane ဆိုတော့မကပြတယ်လို့ပြောပဲနားလည်နော်ဟုတ်တယ်နော်မကအဲ့လိုမျိုးဒါမှမဟုတ်လည်းမကပါရတယ်
ဟိုမှာရှိခဲ့လို့ဆိုရင်မမောက်မရှိခဲ့လို့ဆိုရင်ဗာပြတဲ့ keyboard ပါတဲ့ shortcut app ဆိုတော့တော့လေးရတယ်။ဒါလည်းနော်။အဲ့တော့ဒါလေးကတက်လေးလေးဒါက glue တစ်ခုချင်းစီမှာဗာပြတဲ့အမျိုးမျိုးဗာပြတဲ့ ribbon တွေအများကြီးရှိတယ်။ဒါလည်းနော်။ဒီအပေါ်ဟာလေးကြတာဗာလည်းဆိုတော့အမက code asset တူပါလေး။အဲ့တော့မဒီအပေါ်မှာ code asset တူပါမှာဆိုတော့မဗာတဲ့တင်ထားတာက CC ရဲ့ Android Redo ရဲ့ CM မှာဗာတင်ထားတယ်။ဒါပေမဲ့ download လို့ခြင်းကိုကိုယ်ပါအသက်ထည့်လို့ခြင်းလဲဆိုတော့ဒီမှာဒီညားလေးကိုနှိပ်ကြတယ်ဒီမှာအများကြီးညားလို့ရတယ်။အဲ့တော့ new ကိုလိုခြင်းသလား။ဒါပေမဲ့ open ကိုလိုခြင်းသလား။ new ဆိုရင်ဗာပြတဲ့စာရဲ့အသေးယူတာအဲ့တော့ file ကနေဒီကုတ္တကမှာက new ဆိုပြီးမယူပဲနဲ့လည်းကားလုပ်ရတယ်ဒီမှာ new ဆိုတာမှာကလုတ်ထားလိုက်တာနဲ့ဘာဖြစ်လဲဒီကနေလည်းတခါလဲမှာကအစာရအစ်စ်ပါလုပ်လို့ရတယ်ယူလို့ရတယ်နားလည်းမယ်နော်ပြီးတော့ဘာဖြစ်လဲ open ကြတော့မှာကအဲ့လေအဲ့တိုင်းနဲ့ sign ရနေဒီက open ဆိုတာမသွားပဲနဲ့ဒီကနေ open ဆိုတာနှိပ်လိုက်တာနဲ့လည်းကားလုပ်ရတယ်ကိုဖွင့်ချင်တဲ့ဘာသွားပြီးဖွင့်လို့ရတယ်နားလည်းကို asset 2ပါဆိုတော့အဲ့လိုပြောအဲ့တော့ဒီမှာပြရတဲ့ဟာတွေအပြင်မှာကထပ်ပြီးအစ်စ်လိုချင်တယ်ဆိုရင်ထပ်ပြီးမှာကဘယ်သွားမလဲဘိုးကိုမဲဆိုတာမှာကသွားမယ်သွားပြီးတော့ဒီမှာကို asset 2ပါနဲ့ပတ်သက်ပြီးတော့ကိုထည့်ချင်တာလည်းကားလုပ်ရထည့်လို့ရဥမာ copy ထည့်မှာ copy ဆိုတာမှာကထည့်ချင်တယ်ဆိုရင် copy ဆိုတာနှိပ်လိုက်ပြီးတော့ s ဆိုတာနှိပ်လိုက်မယ်ပြီးဒီမှာဘာဖြစ်လဲ okay ဆိုတာနှိပ်လိုက်တာနဲ့ဘာလုပ်လဲဆိုတော့ဒါဆိုဒီအပေါ်မှာတက်ပြီးတော့ copy ဆိုတာလေးဘာလုပ်လဲပေါ်လာပါနားလည်းမယ်ဟုတ်တယ်နော်အဲ့တော့ထပ်ပြီးမှာကဘိုးကိုမဲကိုပါမယ်ဒါဆိုဒီမှာအများကြီးနေတာဒါဆိုမမဘာဖြစ်လဲဒီ code set 2ပါမှာဒါလေးဒီမှာသူက popular comment ဆိုပြီးဒီမှာရေးထားတယ်ဒါဆိုမမကဥမာဒီမှာဆိုအများကြီးရေးလို့ဥမာမက all comment ဆိုတာရေးလိုက်မယ်ဆိုတော့ all comment နဲ့ပတ်သက်တာဒါဆိုကိုရှိတဲ့ကမန့်လေးအကုန်လုံးသူကပါလဲပြရတယ်တဘောပါတယ်နော်ပြီးတော့ကြာတော့ဒီမှာဆိုလဲအဲ့တိုင်းပဲတဘောပါလားအဲ့တော့ဒါဆိုမမကပါလဲဒါဆိုမမ code set 2ပါမှာမဒါလေးပေါ်ထားတယ်ဒါမှမဟုတ်ဒါမှမလို့ချင်ဘူးဒါမှမလို့ချင်ဆိုရင်ဒီဥစ္စာကမကကလစ်နေပဲပြီး remove ဆိုတာနှိပ်လိုက်တာလေဒါဆိုဒါပြောက်သွားတော့အဲ့တော့ဒါကိုလိုချင်တယ်ဒါကိုလိုချင်တယ် code set 2ကမှပေါ်ချင်တယ်ဆိုရင်ဒါကလစ်နေပြီးတော့ s ဆိုတာဖြစ်မယ်ဆိုရင်ဒီမှာ f what ပေါ်လာနားလည်လားအဲ့တော့ဒါမှမလို့ချင်ဘူးဆိုရင်ပြန်ပြီးတော့ပါတယ်ကလစ်နေပြီးတော့ remove နှိပ်မယ်ပြန်ပြီးကလစ်နေပြီး remove နှိပ်မယ်ပြန်ပြီးကလစ်နေပြီး remove နှိပ်တာလေဒါဆိုပြောက်သွားတော့နားလည်မပြီး okay ဆိုတာနှိပ်လိုက်တာလေဒါဆိုအကုန်လုံးပြောက်သွားတော့နားလည်မယ်တင်တယ်နော်အဲ့တော့ code set 2ပါဆိုတော့အဲ့လိုမျိုးပြန်နောက်တစ်ခုကြတော့မှာပါဖြစ်လဲဒါလေးကတက်တယ်တက်လေးပြန်မလို့ဒါဆိုရင်တော့ကဒါဖြစ်လဲ view နဲ့ပတ်သက်တဲ့ sorry ဟာဒါဖြစ်လဲမှာကဒီဒါဖြစ်လဲ wall နဲ့ပတ်သက်တဲ့တက်တယ်ဒါပြင်ဒီအသက်အပြင်နောက်ဒီမှာပါတဲ့တက်တယ်ကိုပါတက်အစ်စ်တွေဖန်တီးချင်လဲရတယ်အဲ့တော့တက်အစ်စ်ကိုကိုပါဖန်တီးချင်လဲဆိုရင်မှာက sign ထဲကနေပဲသွားမယ်လဲ option ဆိုတာသွားမယ်ပြီးတော့ဒါ customize report ဒီမှာဆိုသူက popular comment တွေသူကပြန်ထားတယ်အဲ့တော့မတော့ comment ဆိုတာရွေးလိုက်လဲဆိုတာဒီမှာ comment တွေအများကြီးပါလို့ရတယ်အများကြီးတော့ရှိတယ်တဘောပေါက်လားအဲ့တော့ဒါဆိုရင်မကကိုပေါက်တဲ့အစ်စ်တွေဖန်တီးချင်လဲရတယ်ဒီမှာမြလာဟုတ်တဲ့ဒီမှာ insert တဲ့ဟုတ်လားဒီမှာ design တဲ့ဒီမှာ text ညာလေနော်အဲ့တော့ဒါဆိုမကကိုပေါက်တဲ့အစ်စ်ဖန်တီးချင်လဲဆိုရင်ဘာလုပ်လဲဆိုတော့ဒီမှာ new text ဆိုတာဘာလုပ်လဲနှိပ်လိုက်မယ်ဒါဆိုရင်ဒီမှာ new text ဆိုပြီးတော့ပေါ်လာမက okay ဆိုပြီးနှိပ်လိုက်မယ်ဆိုရင်ဒါဆိုရင်ဒီမှာဘာဖြစ်လဲဒါ new text ဆိုပြီးတော့ဘာလုပ်လဲတဲ့အစ်စ်ပေါ်လာတဘောပေါက်လားအဲ့လိုမျိုးကိုပေါက်တဲ့အစ်စ်ဖန်တီးချင်လဲရတယ်ဒါပြဒီ new text ကိုလည်းပေါ်တော့ဒီ review text တို့ဒီ mailing text တို့တဲ့အစ်စ်ဒီမှာ group တွေလည်းကိုပေါက်ထပ်ပြီးအဲ့လိုမျိုးလုပ်ချင်လဲရတယ်အဲ့တိုင်းမှာက sign တွေရတယ်option တဲ့ကနေမှာဆိုတော့ customize ribbon မှာကသွားတယ်သွားပြီးတော့ဗာပြည့်တယ်မာကဗာပြည့်တယ်ဒီ new tab ကိုဗာလုပ်တယ်မာကဗာလုပ်တယ် new group မှာကအထပ်တီးချင်တယ်ဆိုရင်ဒီမှာဒီအပေါက်လက္ခဏာလေးမှာနှိပ်လိုက်တယ်မှာ new group နဲ့လားအဲ့တော့ဒီ new tab ကိုမှာကနာမည်ပေးချင်တယ်ဆိုရင်လည်းပေးလို့ရတယ်နော်အဲ့တော့ဗာပြည့်တယ်မှာက right click နဲ့ right click ကလေဒီမှာ rename ဆိုပြီးတော့ဗာလုပ်ရတယ်ပေးလို့ရတယ်လို့မာကဒီကနေလည်းဗာလုပ်ရတယ် rename ဆိုပြီးတော့နှိပ်လိုက်ပဲနဲ့လားအဲ့တော့ဒါဆိုမမကဥမာမှာက my tab ဆိုပြီးတော့မာကနာမည်ပေးလိုက်တယ်ပေါ့နော်အဲ့တော့ my test ဆိုပြီးတော့နာမည်ပေးလိုက်တယ်ပြီး okay နေမယ်ပြီး okay နေလိုက်တာလည်းဆိုတော့ new test ဆိုတာဒီမှာပြန်လာ my test ဆိုပြီးတော့ပေါ့နားလည်လားအဲ့လိုမျိုးနာမည်ပေးလို့ရတယ်ထပ်ပြီးတော့မှာက option ထဲကနေမှာက add type customize report ကနေဒါဆိုမှာက new group အစ်တစ်ခုဖတ်တီးခြင်းနဲ့အဲ့တော့ new group ထဲမှာမှာဘာလေးထည့်မလဲဆိုတော့မှာကဒါလေးထည့်မယ်ပြထားလိုက်တာအဲ့တော့ fault ထည့်မယ်မှာကအဲ့တော့ fault ထည့်ခြင်းလဲဆိုရင် fault ကိုနှိပ်ပြီးတော့မှာက s ဆိုတာနှိပ်လိုက်တယ်တဘောပေါက်လားဒီမှာဆိုရင် fault ဆိုတဲ့ဟာပေါ်လာဟုတ်တယ်နော်ထပ်ပြီးတော့မှာက add ဆိုပြီးတော့အစင်းလိုက်တယ်တခါလဲရှိတဲ့နေရာပါလေ fault ကနေစပြီးတော့အစင်းလိုက်ဟာမှတ်တယ်အကောင်တော့ဘာလုပ်တာလဲအဲ့လုံသွားတာနားလည်မနော်ပြီးတော့မကအဲ့တိုင်းပဲဒါဆိုမကလည်းဗာဖြစ်တဲ့ okay ဆိုပြီးမကနှိပ်လိုက်ပဲဆိုရင်ဒါဆိုဆိုမိုက်တက်ထဲမှာလာတာ group အစ်တစ်ခုနဲ့ဗမာထည့်တာလည်းဗာဖြစ်နေမကဗာဖြစ်လဲမကအဲ့စာလေးပေါ်လာ ribbon တွေပေါ်လာတော့နားလည်မထင်နေနော်အဲ့တော့ဒီ new ကိုလည်းအဲ့တိုင်းပဲဒီမိုက်တက်လို့ပဲဗာလုပ်လို့ရတယ်နာမည်ပေးလို့ရတယ်အဲ့တိုင်းပဲ sign တဲ့ကနေ option တဲ့ကနေပေးလို့သွားမယ် customize ribbon ဟုတ်လား customize ribbon လည်းဒီမှာလည်းဒီမှာလည်းအများကြီးရွှေ့လို့ရတယ် popular comment out comment ဒီမှာအများကြီးဗာလုပ်လို့ရတယ်ရွှေ့လို့ရတယ်ဒါပေါ့ပါလားအဲ့အဲ့တိုင်းပဲမကမိုက်တက်လို့ပဲဗာလည်းဒီ new ကိုလည်းမကနာမည်အစ်စ်ဖန်တီးခြင်းလဲဆိုရင်ဗာလုပ်မလဲအဲ့ဟာလေးကလစ်ထား right click ကနေ rename ဒါမှမဟုတ်လည်းမကဗာဖြစ်လဲ right click မသွားပဲနဲ့ဒီကနေလည်း rename ဆိုတာနှိပ်ပြီးတော့လည်းဗာလုပ်ရတယ်နာမည်အစ်စ်ဖန်တီးလို့ရတယ်ဥမာမက group 1ဆိုပြီးတော့မကနာမည်ပေးလိုက်တယ်ဥမာကိုယ်ရဲဆိုပြမှာနာမည်ပေးလိုက်မယ်ပြီးတော့ ribbon လေးကမှာကဒါလေးထားလိုက်မယ်ဟုတ်လား ribbon လေးလက်ဒီမှာပေးချစ်တဲ့ ribbon မှာတညပေးလို့ရတယ်အဲ ribbon ဒါလေးနဲ့မှာက group 1ဆိုပြနာမည်ပေးလိုက်မယ်ပြီး okay ဆိုပြီးနှိပ်လိုက်မယ်ပြီး okay ဆိုပြီးနှိပ်လိုက်မယ်ဆိုရင်ဗာဖြစ်လဲမှာကဗာတယ်ဒီမှာနာမည်ပါတယ် group 1ဆိုပြပါလို့သွားတယ်ပြောင်းသွားတော့နားလည်မယ်ထင်တယ်နော်အဲ့တော့ဒါဆိုမှာကဒီ tag ကိုဗာလဲမလိုချင်ဘူးဆိုရင်တည့်သွားမယ်မလိုချင်ဘူးဆိုရင်မှာကဗာဖြစ်လဲ option တဲ့ကနေ customize ribbon ကနေဗာဖြစ်လဲဒီ new tag ကိုဗာလဲအမှန်ချစ်ဖြုတ်ထားလိုက်မယ်
ပြီး okay ဆိုတာနှိပ်လိုက်တာနဲ့ဘာဖြစ်လဲဒီ Newton ကတောင်ပြောက်သွားတော့နားလေလားဒါမှမဟုတ်လုံးလုံးဘာဖြစ်လဲလုံးလုံးဘာမလုပ်ချင်ဘူးလဲတော့ကမလိုချင်ဘူးပေါ့နော်လုံးလုံးဘာလုပ်ချင်လဲတော့ကအရှင်းပြောက်ချင်လဲဆိုရင်ဘာလုပ်မလဲဆိုတော့ဒီ my tag ကိုမှပြန်ပြီးတော့အမှန်ချစ်လိမ့်ထားလိုက်မယ်အမှန်ချစ်နေပြီးတော့ဒီမှာဆိုရင်ဘာဖြစ်လဲ remove ဆိုတာဘာလုပ်လိုက်တာနှိပ်လိုက်တာဒီဘာဖြစ်လဲလုံးလုံးဘာလုပ်သွားလဲသူကပြောက်သွားတော့နားလေမလားဟုတ်တယ်နော်မကအဲ့လိုပြောဟုတ်တယ်နော်အဲ့တော့ကိုပေါ့ new tag တစ်ခုဘာလုပ်လဲဖတ်တီးချင်လဲရတယ်ဒီအပေါ်ကဘာလဲ code asset တူပါ code set တူပါလို့ဒီနားလည်းတယ်နော်အဲ့တော့ကိုယ့် set တူပါမှာပါတယ်လေဒီထဲမှာပါတဲ့ဟာမလို့ချင်ဘူးဆိုတာဖြစ်တယ်ဘိုးကွန်မန်းကိုသွားပြီးပါလို့ရတယ်ကိုလိုချင်တဲ့တက်အစ်တစ်တွေပါလို့ရတယ်ကိုလိုချင်တဲ့ပါဖြစ်တယ်ဒီကွန်မန်းပေါ့နော်ဒါတည်းကလည်းကွန်မန်းလို့ပေါ့ပါပါဒါဆိုမှ popular ကွန်မန်းအဲ့တော့အောက်ကွန်မန်းဆိုရင်ရှိတဲ့လားကွန်မန်းတွေသူကအကုန်လုံးပြတယ်ဒါပေမဲ့ပါလားအဲ့တော့မမကဥမာမကခဏရေနော်နားလည်းမလားဒါဆိုကွန်မန်းအစ်တစ်တွေမှာကဖန်ဟိုပါလေအက်လောက်တာလည်းပတ်သက်ပြီးနားလည်းမထင်ဘူးပြီးတော့ကကွန်မန်းအစ်တစ်မှာမခဏလေးမပြမယ်မကကွန်မန်တက်မှာမကဥမာပေါ့နော်ဒီ speed ဆိုရဲ့ဟာလေးဥမာနှိပ်လိုက်တယ်ဒါမှမဟုတ်ပါလား speed ဆိုအနှိပ်လိုက်ဟာလေးပြီးတော့မက s ဆိုပြီးနှိပ်လိုက်မယ်ပြီးနောက်တစ်ခုမှပါလဲ okay ဆိုပြီးမနှိပ်လိုက်မယ်ဆိုရင်ဒါဖြစ်တယ်သူကအပေါ်မှာဆိုရင်မက speed ဆိုပြီးတော့ပေါ်နားလဲလားအဲ့တော့ဒါဆိုရင်မကဥမာ speed ဆိုအောင်မဘယ်လိုမျိုးလဲဆိုတော့မကဒါကိုပြန်သွားမယ်ပြီးတော့ဒါကိုမကဘာဖြစ်လဲ select ပေးလိုက်တယ်ဒီစာသားလေးကိုမက select ပေးလိုက်တယ် select ပေးပြီးတော့မကဒါ speed ဆိုအနှိပ်လိုက်မယ်ဆိုရင်သူကဘယ်လိုလဲဆိုတော့မတို့ကဘာဖြစ်လဲဒီစာသားဒီ program ကိုသူ့ပတ်သက်ပါလဲစကားပြောပေးရပါတော့မဟုတ်ပါလားအဲ့တော့မက speed နှိပ်လိုက်မယ် computerComputer is an electronic device that executes the instructions in a program. Computer has four functions. Accepts inputs. Processes processing. Produces output slash result output. Stores data storage. ပါတယ်ဟုတ်ကဲ့ဒါဆိုရင်ဒီပိုလေးလေးကဒီလောက်ပါပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်